မြန်မာဆန်တော်ချင်းစနေနေ့မနက်09:00နာရီရရှိတဲ့သတင်းတွေအရကမ္ဘာတဝန်းကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူနှစ်သန်းနှစ်သိန်းကျော်နဲ့သေဆုံးသူသသိန်းခွဲကျော်ရှိပြီးကမ္ဘာပေါ်မှာကူးစက်မှုအများဆုံးဖြစ်နေတဲ့အမေရိကန်ပြည်ထောင်စုမှာတော့ကူးစက်ခံရသူ6သိန်း8000တောင်း3000ကျော်နဲ့သေဆုံးသူ3000 4000ကျော်ရှိနေပါပြီ။ဒုတိယအများဆုံးဖြစ်တဲ့စပိန်နိုင်ငံမှာတော့ကူးစက်ခံရသူ3သိန်း8000ကျော်နဲ့သေဆုံးသူ19600ကျော်ရှိပြီး တရုတ်ရဖြစ်တဲ့အီတလီနိုင်ငံမှာတော့ကူးဆက်ခံရသူ3.800တောင်းကျော်နဲ့သေဆုံးသူ2,200ကျော်ရှိနေပါဗျ။ဒီတော့အတွက်မှာပဲကိုရိုနာဗိုင်းရပ်စ်ပိုးဟာဝူဟန်မြို့မှာရှိတဲ့တရုတ်အစိုးရဓာတ်ခွဲစမ်းသပ်ကံတစ်ခုကနေပေါက်ထွက်ကူးဆက်လာခဲ့တာဖြစ်တဲ့ဆိုတော့အမေရိကန်အစိုးရအရာရှိတွေရဲ့ပြောကြားချက်ကိုတရုတ်အာဏာပိုင်တွေကငြင်းပယ်လိုက်ပါတယ်။အမေရိကန်အစိုးရဟာသူတို့ပြည်တွင်းပြဿနာကိုအာရုံလွှဲနေတာဖြစ်တယ်လို့တရုတ်နိုင်ငံသားရေးဌာနကပြောပါတယ်။ American दू သမရမိုက်ဖန့်စ်ကတော့တရုတ်အစိုးရဟာဒီဗိုင်းရပ်စ်ကိစ္စနဲ့ပတ်သက်ပြီးအချက်အလက်တွေကိုမျှဝေခြင်းမရှိတဲ့အပြင်ဝူဟန်မြို့ကဓာတ်ခွဲစက်တခန်းကိုလည်းနိုင်ငံသားကျွမ်းကျင်ပညာရှင်တွေကိုတွားရောက်စစ်ဆေးလေ့လာခွင့်မပေးဘူးလို့မနေ့ကပြောလိုက်ပါတယ်။လက်ရှိမှာဂျီတိန်နဲ့ပြင်သစ်ကောင်းဆောင်တွေကလည်း American ပြည်တော်စုနီးတူပဲဒီဗိုင်းရပ်စ်ကူးစက်မှုအတွက်တရုတ်အစိုးရကိုပိတ်တင်းဝေဖန်နေကြပါတယ်။ coronavirus ပေါ်ပေါက်ပြန်ပေါ်လာပုံနဲ့ပသက်ပြီးတော့အမေရိကန်နဲ့တရုတ်နိုင်ငံအကြားပြန်အလန်ဆွဆွဲမှုတွေရှိနေပြီးတရုတ်နိုင်ငံသား၏ဌာနပြောခွင့်ရသူကျောင်းလီကျန်းကလည်းဒီ virus ဟာအမေရိကန်စစ်တပ်ကကူးဆက်လာတာဖြစ်တယ်ဆိုပြီးပြီးခဲ့တဲ့ match လားကပြောကြခဲ့ပွားပါတယ်။အိန္ဒိယမှာတော့ပြီးခဲ့တဲ့တစ်ရက်အတွင်း coronavirus ထက်ပြီးကူးဆက်ခံရတဲ့သူတစ်ထောင်ကျော်တိုးတဲ့အတွက်စုစုပေါင်းကူးဆက်ခံရသူ10,400နီးပါးရှိသွားပြီဖြစ်ပြီးသေဆုံးသူကတော့150ကျော်ရှိနေပါဗျ။ တောင်ကိုရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတွေကပြန်လည်ကျန်းမာလာခဲ့ပြီးမှရောဂါပိုးပြန်တွိရှိရတဲ့သူ163ဦးရှိတယ်လို့မနေ့ကကြေညာပါတယ်။တောင်ကိုရီးယားမှာလက်ရှိအချိန်ထိကူးစက်ခံရသူသထောင်ကျော်နဲ့သေဆုံးသူ130ရှိပါတယ်။ထိုင်းဝန်ကြီးချုပ်ပရာယု့ချန်အိုချာကကိုရိုနာဗိုင်းရပ်စ်ကြောင့်ကြုံတွေ့နေရတဲ့စီးပွားရေးနဲ့ကျန်းမာရေးဆိုင်ခွန်မှုတွေကိုအစိုးရတခုတည်းအနေနဲ့ကြော်လွှမ်းနိုင်မှာမဟုတ်တဲ့အတွက်ပါဝင်ကူညီရဖို့ ထိုင်းနိုင်ငံကအချမ်းသာဆုံးတတိယကြီးအယောက်20ကိုမနေ့ကမြေတားရခံလိုက်ပါတယ်။ထိုင်းအစိုးရစည်းဝေးအကြံပေးကောင်စီကလည်းကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုဟာရော့မသွားဘူးဆိုရင်လာမယ့်လအနည်းငယ်အတွင်းမှာထိုင်းနိုင်ငံသား10000အလုလက်မဲ့ဖြစ်ကြလိမ့်မယ်လို့ပြောလိုက်ပါတယ်။ထိုင်းနိုင်ငံမှာတော့လက်ရှိအချိန်ထိကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ2900နဲ့သေဆုံးသူ48ဦးရှိနေပါတယ်။ရသသမရာပူတင်ကအစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့ဒေသဆိုင်ရာအ ोच्च ရေးမှုတွေကို ရုရှားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ဖြစ်ပွားမှုတိုးတက်များပြားနေတာကိုကာကွယ်တိုက်ခိုက်ဖို့အတွက်မြန်မြန်ဆန်ဆန်နဲ့အင်တိုင်းအားတိုင်းဆောင်ရွက်ကြဖို့မနေ့ကပြောလိုက်ပါတယ်။ရုရှားနိုင်ငံမှာတော့အခုချိန်ထိကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ32000ကျော်နဲ့သေဆုံးသူ290ကျော်ရှိပါတယ်။ရုရှားနိုင်ငံတော်ဝမ်းမှာကိုရိုနာဗိုင်းရပ်စ်လွန်နာရီကိုကုသရေးအထွဋ်အထိပ်အောက်ဆေးရုံတွေမှာကုတင်အလုံး9000နီးပါးကိုအသင့်င့်ပြည့်စင်ထားပြီးရုရှားကာကွယ်ရေးဝန်ကြီးဌာနကလည်း ဒီဗိုင်းရပ်စ်လ ුණ ာတွေကိုကုတ ాయి အဲ့အတွက်အထူးဆေးရုံ၁၆ခုကိုအပူတပြင်းတည်ဆောက်နေရမှာဒီလမကုန်ခင်ပြီးစီးမယ်လို့ဆိုရတယ်။မလေးရှားနိုင်ငံမှာတော့မနေ့ကဗိုင်းရပ်စ်ပိုးကူးစက်ခံရသူ69ဦးမှတ်တမ်းတွေ့ရှိရပြီးစုစုပေါင်းကူးစက်ခံရသူ9,200ကျော်နဲ့အေသိဆုံးသူ86ဦးရှိနေပါတယ်။အင်ဒိုနီးရှားနိုင်ငံမှာတော့မနေ့ကတရက်တည်းမှာမှတ်တမ်းကူးစက်ခံရသူ4,000ဦးကိုတွေ့ခဲ့ရတဲ့အတော့ ဆုစုပေါင်းကူဆက်ခေရတူ6000နီးပါးရှိပြီဖြစ်ပြီးတည်ဆုံးသူကတော့420ရှိနေပါပြီဂျပန်ဝန်ကြီးချုပ်ရှင်းโซအာဘေးကကိုရိုနာဗိုင်းရပ်ကာကွယ်တာစီစီအဲ့အတွက်လူတအုနဲ့တအုအ ਨੇ ဆုံး6ပေခွာနေထိုင်ကြဖို့လိုအပ်နေသေးတဲ့အကြောင်းနဲ့တွေ့ကြုံမျိုးအားအခြေအနေဟာဆိုးဝါးလာနေတဲ့အကြောင်းမနေ့ကသတင်းပေးလိုက်ပါတယ်တွေ့ကြုံမျိုးမှာကိုရိုနာဗိုင်းရပ်ထပ်မံကူဆက်ခေရတူအယောက်900ကိုမနေ့ကတွက်ရှိခဲ့လို့ဆုစုပေါင်းရောဂါကူဆက်ခေရတူအယောက်3000နီးပါးရှိပြီ ပြည်ကရတီရဲ့အတွဲမှာထမံကုဆက်ခံရသူ200ကိုတွေးခဲ့ပါတယ်။ဂျပန်နိုင်ငံမှာတော့လက်ရှိကုဆက်ခံရသူ6900နီးပါးရှိပြီးသေဆုံးသူက190ရှိပါတယ်။ဝန်ကြီးချုပ်ဆင့်ဇိုဝါဘေးကတော့ဂျပန်နိုင်ငံသားအလုံးကိုရံငွေသသိန်းစီထောက်ပံ့ဖို့အမြန်ဆုံးဆောင်ရွက်နေတဲ့အကြောင်းမနေ့ကပြောခဲ့ပါတယ်။ Sorry Arabia Asuya Islam Yeaw Unyi is Thana ga Coronavirus gusa mhu ka kwe yi atwat thro nai ngain da rei ani ne Ramadan u bauk la atwin ma Bali chang nei go toa yauk chin me pyu be Mimi ro nei ei nei ma be wit pyu ja bo ma nei ga pyo ja lai par de Jordan nei i jin nai ngain rei ga le Ala du nyun ja jet rei thau pyan tha de lo ti ya par de let shi ma ga ba khaung saung nei atwat sain kho jet ga ro let shi kan tat da myi jet rei go be chei ma belu ni ne pyan le shawt cha yau thain ma le so de a che par be ညညဆက်ဆက်ရုပ်သိမ်းလိုက်ရင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုနောက်တစ်ခါပြန်တိုးပွားလာနိုင်တဲ့အတွက်စီပွားရေးနဲ့လည်းထူဖို့နဲ့လူသားတွေရဲ့အသက်ဆုံးရှုံးမဲ့အန္တရာယ်ကိုချိန်ဆနေကြရတယ်လို့ဆိုပါတယ်အမေရိကန်ပြည်တော်စုမှာတော့ပြည်내တချို့ကကိုရိုနာဗိုင်းရပ်စ်ပြန်ပွားမှုနဲ့ပတ်သက်တဲ့တားမြစ်မှုတွေကိုပြန်ရုပ်သိမ်းဖို့စဉ်းစားနေကြပြီးဂျမားရဲ့ပညာရှင်တွေကတော့ကန့်သတ်မှုတွေကိုအလွန်အစလိုပယ်ဖျက်ခြင်းမပြုဖို့သတိပေးနေကြပါတယ်ရှင်